ဒီလိုမျိုးဒီထိုးနည်းလေးပြပေးပါမယ်ဒီမှာဒီလိုမျိုးလေးကျဲသီးပုံစံမျိုးလေးဟိုကပစင်းကောင်းကတော့ကိုထိုးနေကြအတိုင်းထိုးထားပြီနော်ထိုးထားပြီးတော့ဒီဥစ္စာလောက်ပုံစင်ကိုပြပေးမယ်နော်ပစင်းကောင်းလေးဒီလိုလေးထိုးထားလိုက်နော်ထိုးထားလိုက်ပြီးဒီမှာအယောင်တူတာနဲ့ထိုးပေးနော်ဒါမြင်ရအောင်လို့အယောင်မတူတာနဲ့လုပ်ပေးတာပါဒီမှာဒီအနီးနားကိုချီနဲ့တုပ်လိုက်မယ်ချီနဲ့ကိုဟိုဘက်နဲ့ဟိုကိုခိုင်မယ်ထင်တဲ့လောက်တုပ်လိုက်နော်ဒီကျိုးနဲ့ခုကိုတီးငုတ်ရဲ့ဒီမှာအနီးနားလေးကိုချီနဲ့တုပ်ပေးပါကိုအဆင်ပြေတယ်လို့တုပ်လိုက်မယ်နော်ခိုင်မိထင်ချီတုပ်ပြီးဖြတ်လိုက်တော့နော်မာချီတုပ်ပြီးရင်ဒီမှာဘေးလေးကိုတစိမ့်စာမမလက်တစိမ့်ရဲ့တော့ဝက်လောက်ကိုညှက်ထုတ်လိုက်ဒီမှာတေးသေးလေးအဲ့လိုညှက်ထုတ်လိုက်ဒါပြီးသွားရင်တကယ်လို့တချို့ပိတ်စတွေကဖွာတတ်တယ်ဆိုရင်မီလေးနဲ့တုပ်လိုက်မယ်နော်ဒီလိုပုံစံလေးရသွားအဲ့လိုဆိုရင်ဒီအလဲခေါင်းကိုတစ်ချက်မှတ်ထားပေးပါဒီအလဲခေါင်းကကျဲဒီကွင်းပုံစံလေးဖြစ်သွားမှာဒီကွင်းပုံစံလေးဖြစ်သွားမှာမို့အလဲကိုမှတ်ခဲနဲ့မှတ်ထားခဲ့နော်ဒါအလဲအဲ့ဒါအထက်ကိုဘယ်လိုပြန်ထိုးထည့်မလဲဆိုဒီဥစ္စာကိုအထက်ကိုပြန်ထိုးထည့်မယ်ဒီမှာဖြည်းဖြည်းချင်းစီပဲထိုးထည့်ပေးပါနော်ဒီလိုထိုးထည့်လိုက်ပါထိုးထည့်လိုက်ရင်ဒီမှာတစ်ခုတွေ့လားဒီမှာတစ်ခုဒီဘက်မှာတစ်ခုကချီပေါ်လာလိမ့်ကျိုးပေါ်လာလိမ့်မယ်အဲ့ဒါလေးကိုတစ်ချက်ဆွဲမယ်ဒါကိုလည်းအဲ့လိုတစ်ချက်ဆွဲမယ်ဒီမှာလောက်ဆိုရသွားအဲ့ဒါကိုအလိုက်တင်လေးဆွဲလိုက်မယ်နော်ဒီမှာဒီဥစ္စာကဒီဘက်ကိုသွားတယ်ဆိုဒီမှာသူ့အလိုက်တင်လေးကျိုးကိုအတိုင်းဆွဲကြမလို့ဖြည်းဖြည်းချင်းစီပဲဆွဲသွားမယ်နော်သူ့လားရအတိုင်းလေးပဲဆွဲသွားမယ်ဆွဲသွားရင်ဒီမှာအလဲရောက်ပြီဒီပုံစံလေးနော်နောက်တစ်ဖက်ကိုလည်းအလိုလေးပဲဆွဲသွားမယ်ဆွဲသွားရင်ဒီလိုကွင်းပုံစံလေးရသွားရင်နော်ဒီမှာအလိုက်တင်လေးဆွဲလိုက်ရင်ဒီမှာအလိုလေးဖြစ်သွားပြီဒီမှာခြီထားတဲ့အချီရတာမပေါ်ဘူးเนาะဒီမှာကဒီလိုလေးဒီမှာကျဲဒီကွင်းအပေါက်လေးဖြစ်သွားပြီတွေ့လားအလိုက်တင်လေးပဲကိုမှတ်ပြီးတော့ဆွဲသွားလိုက်ရရင်เนาะဒီမှာဒီလိုပုံစံလေးရသွားပြီအားလုံးအဆင်ပြေကြပါစေ